ตะกรีนนัทองปีนี้นอกบ่ายบ่าวหล่าเรมีเดียปုံสันติฤทธิ์เทมาอินเทอร์เน็ตบล็อกโกต้องปิวีตะรินเฉ็ดเล็ดเพี้ยนวีเรนี้ปัญญาหาเลตะคู่ปาวนผิดเข้าไปบล็อกยีราหามวยกงเจจะเนวีเล่นเมียนเลบูราจาวอะคูนอกบ่ายมาอตอลีลูใจเมียนคิสซาลาเก้ไปบล็อกยีราหามวยกงเจจะเนวีเล่นเมียนเลบูราจาวอะคูนอกบ่ายมาอตอลีลูใจเมียนคิสซาลาเก้ไปยังงมยุลันฤบอกะอะรี่จัมพันเนเนมูวิดีโอดับบงฤหา ซีซั่นจาร์เนลิสต์တစ်ဖြစ်လဲဘလော့ဂါတွေကနေတစ်ဆင့်ပြည်ပဒသတင်းဌာနတွေကိုပြန့်နှံ့ပြီးကမ္ဘာပြည်သူတွေမျက်ဝါထင်ထင်တွေ့မြင်ကြရပါတယ်ထိုင်းနိုင်ငံမှာပြုလုပ်တဲ့မြန်မာသတင်းသမဂ္ဂရဲ့ 9 ညကမှာပေါ်နေတာကြာပြီဒါပေမဲ့လို့အဲ့ဒီချိန်တုန်းကသူတို့ရဲ့တံခိုးဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့သိချာမသိဘူးဒါပေမဲ့လို့2000ခုနှစ်ကျတော့သူတို့ရဲ့တံခိုးကကြီးတယ်အဲ့ဒါသူတို့ဟာမြန်မာပြည်တွင်းကသတင်းတွေကိုနိုင်ငံတကာကတိအောင်လုပ်တဲ့နေရာမှာသူတို့အရေးကြီးတဲ့နေရာမှာပါတယ်ဆိုတော့ကျွန်တော်တို့သိတာရဲ့အတွက်ကြောင့်သူတို့နဲ့ပုံမှန်မီဒီယာသမားတွေနဲ့ဒီနီးနီးကပ်ကပ်ဆက
ီပူပေါင်းဆောင်ရွက်တဲ့သဘောပါမြန်မာဘာသာနဲ့ရေးသားတဲ့ blog တွေတဲ့ကအကောင်းဆုံး blog 10ခုကိုရေးချဲ့ပြီးစုပေးထားတာဖြစ်ပါတယ်ဒါဒီ category 10ခုလေးကဒီ blog ရဲ့အားလုံးကျွန်တော်တို့အခုအားကြီးနေရတာပါစုရသည်ဖြစ်စေမရသည်ဖြစ်စေကျွန်တော်တို့ကတော့ဒီခေဟာကိုဆက်ပြီးတော့လုပ်နေပါပဲစုရဖို့ဆိုပြီးတော့လည်းဒီခေဟာကိုလုပ်ခဲ့တာလည်းမဟုတ်ဘူးလေကျွန်တော်တို့ကအဓိကကတော့ဒီမှာမပေါ်မောင်နှမတွေပေါ့နော်စုပြီးတော့ဟိုကိုစိတ်ထဲမှာရှိတဲ့ဟာတွေပို့ပပပေါ့အရန်လူတွေကအရန်အတီပေါက်ကြီးအရန်များနေလေအတီပေါက်ကြီးတွေဖြစ်နေတဲ့အချိန်မှာပို့ပပပျော်ရွှင်ရွှင်နဲ့စစ်စစ်ခင်ခင်နဲ့ရေးသွားဖို့ဆိုပြီးတော့ကျွန်တော်တို့ရွေကြတဲ့ဒီ blog လေးကိုလုပ်တာဟုတ်အဲ့တော့စုရသည်ဖြစ်စေမရသည်ဖြစ်စေဆက်လုပ်ပါပဲအဲစုရတယ်ဆိုတော့ကျန်တဲ့လူတွေလည်းအကုန်လုံးဝင်ကြီးတွေပေါ့လေမပေါ်ရဲ့ဝင်ကြီးတွေအကုန်လုံးအားတက်တာပေါ့လာမယ့်2010ရွေးကောက်ပွဲမှာပြည်တွင်းဘလော့ဂါတွေရဲ့ရေးကြီးလာမယ့်အခမ်းကဏ္ဍအပေါ်နေစည်းမချသတင်းသမားများအဖွဲ့ကအခုလိုခန့်မှန်းပြောဆိုပါတယ် We still concerned that there's still a high risk for safety so hope that the international community can support the bloggers and citizen journalists inside Burma to be able to do their work as safely as possible for this coming election. မြန်မာနိုင်ငံမှာမီဒီယာလွတ်လပ်ခွင့်မရှိသလိုအင်တာနက်သတင်းမီဒီယာတွေကိုကြည့်ရှုဖို့ကလည်းလွယ်ကူလွတ်လပ်မှုမရှိပါဘူး။မြန်မာပြည်သူတွေအနေနဲ့အင်တာနက်ပေါ်ကဘလော့တွေကိုဝင်ရောက်ဖတ်ရှုနိုင်ဖို့ proxy လို့ခေါ်တဲ့ဂျာခန် website ကိုအသုံးပြုပြီးခက်ခက်ခဲခဲကြည့်ရှုနေကြရပါတယ်။ထင်ရှားတဲ့မြန်မာလူငယ်ဘလော့ဂါနေဘုံလာဟာ2008ခုနှစ်နိုဝင်ဘာလအတွင်းမှာမြန်မာစစ်အစိုးရရဲ့ဆွဲချက်တင်ထောင်ချမှုကိုခံခဲ့ရပြီးအခုချိန်ထိအကျဉ်းချခံရရဆဲဖြစ်ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။